မနက်ငယ်မှာတော့အာနာသိန်းစစ်ကောင်စီဟာနိုဝင်ဘာလ၁ရက်နေ့ကစပြီးမြို့နယ်၄၆မြို့နယ်ကလွှဲရင်ကျန်မြို့နယ်အလုံးကအခြေခံပညာကျောင်းတွေကိုပြန်လည်ဖွင့်လှစ်ခဲ့တာပါဒါပေမဲ့မွန်ပြည်နယ်၊ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းတွေကမွန်အမျိုးသားစာသင်ကျောင်းတွေကတော့ဖွင့်လှစ်နိုင်ခြင်းမရှိသေးပါဘူး။မွန်အမျိုးသားစာသင်ကျောင်းတွေဟာမွန်ပြည်သစ်ပါတီထိန်းချုပ်နယ်မြေမှာကိုဗစ်ရောဂါကူးစက်မှုတွေရှိနေတဲ့အတွက်ကြောင့်ကျောင်းတွေပြန်မဖွင့်နိုင်သေးတာဖြစ်တယ်လို့မွန်အမျိုးသားပညာရေးကော်မတီတာဝန်ရှိသူတူကပြောပါဗျ။ဖွင့်နိုင်သေးဘူးဆိုတာကိုဗစ်ဖြစ်တာလဲအဲ့ဒီနယ်ဆိုနယ်ပြားထိရောက်နေတော့ဒါကျွန်တော်တို့အင်းနေစစ်တပ်ကအဲ့တော့ဦးနေဦးကြီးလည်းတော့တိတိကျကျကျွန်တော်ကြောင်းနေတော့အများစုကအဲ့နေမှာရှိတော့အဲ့မှာရောကူးစက်မှုပဲအဲ့ဒီထိရောက်နေတော့ကျွန်တော်ခဏရှင်းစောက်ကြည့်ကိုဗစ်ရောဂါကူးစက်မှုကာလအတွင်းမွန်မျိုးသားစာသင်ကျောင်းတွေကကျောင်းသူကျောင်းသား400နီးပါးရောဂါကူးစက်ခံလိုက်ရတာဖြစ်ပြီးတချို့ကတော့ပြန်လည်ကောင်းမွန်လာပါတယ်ကျောင်းသားမိဘတွေကရောဂါကူးစက်မှုတချို့ကြန့်ရှိနေသေးတဲ့အတွက်ကြောင့်ကလေးတွေကိုကျောင်းလွတ်ဖို့စိုးရိမ်နေကြတာဖြစ်ပါတယ်မွန်အမျိုးသားစာသင်ကျောင်းတွေပြန်မဖွင့်နိုင်သေးတဲ့ကာလမှာကျောင်းသူကျောင်းသားတွေပညာသင်ယူခွင့်မဆုံးရှုံးမှုအတွက်နေအိမ်တွေမှာစာသင်ကြားနိုင်တဲ့ home based learning အစီအစဉ်နဲ့သင်ကြားပေးသွားမယ်လို့ကျောင်းဆရာမတူကပြောပါတယ်။ကျမတို့ဒီကျောင်းမဖွင့်ခင်ကျမတို့ home based learning ဆိုပြီးတော့လေအဲ့ဒါလက်ထားတယ်ချင်းအဲ့ဒီအစီအစဉ်မှာကျတော့ကလေးတွေကိုတပတ်ကိုတပတ်ကို9နာရီတစ်ယောက်ချင်းလက်ဖြစ်နိုင်တယ်3ယောက်တစ်ဖွဲ့လက်ဖြစ်နိုင်သူ့အိမ်မှာသူ့ဟာနဲ့သူလေ့လာလို့ရအောင်ဆရာတွေက instruction တွေပေးထားမယ်မွန်အမျိုးသားစာသင်ကျောင်းတွေကပြည်တွင်းပြည်ပအလူရှင်တွေနဲ့ရက်ရွာဒေသကအလူငွေတွေနဲ့မိခိုရက်တည်နေရတဲ့အတွက်ကြောင့်အခက်ခဲမျိုးစုံနဲ့ရင်ဆိုင်နေရဆဲဖြစ်ပါတယ်မွန်အမျိုးသားစာသင်ကျောင်းတွေကိုတော့စစ်ကောင်စီကအကူအညီတစုံတရာထောက်ပံ့ပေးတာမရှိဘူးလို့ဆိုပါတယ်မွန်အမျိုးသားစာသင်ကျောင်းတွေဟာမွန်ပြည်နယ်၊ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာစာသင်ကျောင်းပေါင်း130ကျော်ရှိနေတာဖြစ်ပြီးအဲ့ဒီကျောင်းတွေမှာတက်ရောက်သင်ကြားနေတဲ့ကျောင်းသူကျောင်းသား1000ကျော်ရှိနေတာဖြစ်ပါတယ်။ကျမတော့ခိုင်ပန်းနူပါ။